မင်္ဂလာပါကလေးတို့ရေ Best Guide တင်ကြားရေးမှာကြိုဆိုပါရစေ။ဒီချက်ကတော့ Best Guide ရဲ့တတိယရန်ကိုဘာသာသွင်းတင်ကြားပေးမယ့်ဒီချက်တင်စာဖြစ်ပါရစေ။ကဲဒီချက်တို့ဒီနေ့မှာတင်ကြားပေးမယ့်ဘာသာရပ်လေးကတော့မြန်မာစာဘာသာရပ်ဖြစ်ပါတယ်နော်။မြန်မာစာရဲ့အခန်းနှစ်ကငယ်ကိုဒီချက်တို့တင်ကြားပေးရမှာပါ။အဲ့တော့ဒီချက်တို့အခန်းနှစ်ကငယ်လေးရဲ့ခေါင်းစဉ်လေးကတော့မြမရိုးရာကလေးကစားစေရာ။ပြန်ပြောမယ်နော်။မြမရိုးရာကလေးကစားစရာအဲ့တော့ဒီချက်တို့ကကစားစရာလေးတွေကတော့ကလေးတိုင်းကလေးတိုင်းနိုင်ငံတိုင်းနိုင်ငံတိုင်းကလေးတိုင်းအတွက်ကစားစရာလေးတွေဆိုပြီးရှိတယ်အဲ့ဒီလိုပဲဒီချက်တို့နိုင်ငံမှာလည်းကိုယ့်ရဲ့ဒီချက်တို့မြန်မာနိုင်ငံရိုးရာကစားစရာလေးတွေရှိပါတယ်အဲ့ဒါလေးတွေကဘာလေးတွေဖြစ်မလဲဆိုတာကိုဒီချက်နဲ့တူတူလေ့လာကြည့်ရအောင်နော်ကဲဒီမှာဒီချက်ကကစားစရာအယုတ်လေးတွေအများကြီးပြထားတယ်နော်ကဲဘာလေးတွေရှိမလဲကြည့်ကြည့်ပါဦးဝုံရုပ်ပါတယ်လေလေးတွေပါတယ်အဲအယုတ်မလေးတွေလည်းပါတယ်ဘုံတွေပါတယ်နော် drum ပုံစံလေး drum လို့ခေါ်ပါတယ်ပြီးတော့ helicopter ဘောလုံးရောင်စုံဘောလုံးလေးတွေပြီးရင်ပိုးကောင်လေးတွေပြီးတော့ဆွန်လက်ရုပ်ကလေးတွေတက်ကလအုပ်ရုပ်လေးလည်းပါတယ် ABC ဆိုပြီးတော့တခြား block တုံးလေးတွေလည်းပါတယ်နော်ကဲဟုတ်ပါတယ်အဲ့မှာဒီဘက်ကတော့ဒီချေရိုရဲ့ဒါကကလေးကစားစရာအယုတ်ကလေးတွေပါအများကြီးပဲနော်ကဲဒါကတော့နိုင်ငံခြားရဲ့ကလေးကစားစရာအယုတ်ကလေးတွေနော်အခုဒီချေရိုပြလိလာရမှာကမြမရိုးရာကလေးကစားစရာဆိုတဲ့အယုတ်ကလေးကိုလိလာရမယ်ကဲအရင်ဆုံးဒီချေကိုဒီပုံလေးကိုကြည့်ပေးပါကဲပုံထဲမှာဗားလေးတွေ့ရလဲအယုတ်တွေအများကြီးပဲဟုတ်တယ်အယုတ်တွေအများကြီးပဲတွေ့ရပါတယ်တသမမီတို့သိသလောက်အယုတ်ကလေးတွေတစ်ချက်ကိုပြောပြပေးပါအောင်ဒီပုံထဲကအယုတ်ကလေးတွေကိုပြောပြပေးနော်ပြတိုင်းနောင်ယုတ်ဇီးကွဲယုတ်နွားယုတ်အိုးပုတ်တွေပါတယ်ဟုတ်တယ်ဒါကတစ်ချက်တို့ကပွဲစည်းတန်းနေမှာဆိုလို့ရှိရင်အယုတ်ကလေးတွေရောင်းနေရနော်ဖះပွဲစည်းတွေအဲပြီးရင်တစ်ချက်တို့ရဲ့တခြားရိုးရာပွဲစည်းတွေမှာဆိုလို့ရှိရင်ဒီလိုမျိုးမြမရိုးရာအယုတ်ကလေးတွေကိုလာရောက်နေဈေးတွေအများကြီးရှိတယ်နော်ပွဲစည်းဆိုတာတချို့ဖျားပွဲတွေကိုတသမမီးတို့ရောက်ဖူးကြမှာပေါ့နော်ဖျားပွဲတွေမှာဆိုလို့ရှိရင်ညီမရွရကစားကြရုပ်တွေကိုအများဆုံးရောင်းချကြတယ်မုတ်တွေလည်းရှိတယ်ကလေးတွေဆိုတော့အိုက်ပွဲသွားတာအရန်ပျော်ကြတယ်သိလားမုတ်တွေလည်းအများကြီးရှိတယ်အစုံကိုကြိုက်တဲ့မုတ်ကိုစားလို့ရတယ်လို့ဒီကျဲတို့ရဲ့ညီမရွရအယုတ်ကလေးတွေလည်းဒီကျဲတို့ကအဲ့နေရာမှာအများဆုံးတွေ့ရတယ်နော်ဒီကျဲတော့အဲဖျားပွဲတွေသွားတာအရန်ပျော်တယ်သိလားအဲ့ပွဲစည်းတွေမှာဆိုလို့ရှိရင်မုတ်တွေကအစုံပဲပုံမှန်မရတဲ့မုတ်တွေဆိုရင်တော့เนาะဒီချေတို့ဒီရိုးရိုးဖျားပွဲစည်းတွေမှာဆိုရင်အများကြီးရတယ်ဥပမာရေမုတ်တို့ကောင်းချင်းချီတောက်တို့အဲငုံကြော်တို့เนาะအဲ့လိုမုတ်လေးတွေအများကြီးရှိပါတယ်ထမင်းတို့အဲပြောမယ်ဆိုရင်တော့ဒီချေတို့မုတ်တွေလည်းအများကြီးရှိတယ်အယုတ်တွေလည်းအများကြီးရှိတယ်တခါလေကျရင်မျက်နှာပွဲတွေလည်းရှိတယ်စက်ကပ်ပွဲတွေလည်းရှိတယ်ပြီးရင်ပြဆက်တွေလည်းအများကြီးရှိကြတယ်เนาะပွဲစည်းဆိုတာတကယ်တော့ပျော်စရာကြီးဟုတ်ပြီကဲပုံလေးကိုကြည့်ပြီးသွားရင်ဒီချက်ဒီဘက်မှာစာလေးဖတ်ပြပေးမယ်အတမမီတို့ရဲ့စာမျက်နှာ15ကိုဒီချက်ကိုလှန်ထားပေးပါကဲဒီချက်စာလေးဖတ်ပြပေးမယ်နော်ကျွန်တော်တို့ဒီဖျားပွဲတော်တို့သွားပါသည်ပွဲစည်းအလုံးစီပါသည်ဈေးတို့ရောက်သောအခါဖိမြမရိုးရာကစားစရာများကိုတွေ့ရပါသည်ထိုကစားစရာများသည်အလုံးနှပ်ပ၍နှစ်သက်ဖွယ်ကောင်းပါသည်ကဲသူတို့ကဖျားပွဲတော်ကိုသွားပါတယ်တဲ့အဲ့တော့မှဖျားပွဲဆိုတော့ပွဲစည်းရှိတယ်အဲ့ပွဲစည်းလေးကအလွန်ကိုစီပါတယ်တဲ့စီတယ်ဆိုတာကဈေးတယ်တွေလည်းအများကြီးရှိတယ်လာရောက်လည်ပတ်တဲ့သူတွေလည်းအများကြီးရှိတာကိုဒီချေတို့ကစီတယ်လို့ပြောတယ်နော်ဈေးကိုရောက်တဲ့အခါမှာတဲ့မြမရိုးရာကစားစရာအယုတ်ကလေးတွေကိုအများကြီးတွေ့ရပါတယ်တဲ့ဟုတ်ပြီနော်ဒီချေတို့ခဏတော့ပုံထဲမှာမြမရိုးရာကစားစရာလေးတွေတွေ့ခဲ့ရတယ်ထို့ကစားစရာများသည်အလွန်လှပ၍နှစ်သက်ဖွယ်ကောင်းပါသည်တဲ့ကစားစရာအယုတ်ကလေးတွေကသူ့ရဲ့အမြင်မှာအလွန်လှပပြီးတော့တဲ့အဲနှစ်သက်ဖွယ်ကောင်းတယ်ဆိုတာကြိုက်တာကိုပြောတာနော်သဘောကျဖို့ကောင်းတယ်ကြိုက်တာကိုနှစ်သက်ဖွယ်ကောင်းတယ်လို့လည်းတချို့ကမြမဝေါ်ဟာရနောက်တစ်မျိုးပြောလို့ရပါတယ်ကဲဒီမှာအယုတ်ကလေးတွေကြည့်ပါဦးဘာအယုတ်ကလေးတွေရှိတယ်အာနွားယုတ်အိုးပုတ်တွေဂျိုးယုတ်တွေဟုတ်တယ်နော်ကဲအဲ့ဒါတွေကဘာလေးလဲဆိုတာကိုစာလေးတွေဖတ်ကြည့်ရအောင်ရှင်းပြပြုလို့တော့အိုးပုတ်ဂျိုးယုတ်ငယ်ယုံနွားယုတ်ကလေးများမှာချစ်စရာကောင်းလှပါသည်ကဲအဲ့တော့ဒီချေတို့တခုတွေ့ရတဲ့ယုတ်ကလေးတွေကိုတော့ဘာနဲ့လုပ်တာလဲဆိုတော့ရှင်နဲ့ပြုလုပ်တာပါတဲ့ရှင်ဖြစ်ပြုလုပ်တဲ့ယုတ်ကလေးတွေเนาะဒီယုတ်ကလေးတွေอ่ะအိုးပုတ်တွေဂျိုးယုတ်ဆိုတာကဒီမှာဂျိုးကောင်လေးเนาะပြီးတော့ငှက်ယုတ်ကလေးတွေတွေ့လားပြီးတော့ဒီမှာနွားယုတ်ကလေးအညူရောင်လေးနဲ့အဲ့ဒါလေးတွေကရှင်နဲ့ပြုလုပ်ပြီးတော့ကြည့်လိုက်ရင်ချစ်ဖို့အလွန်ကောင်းပါတယ်တဲ့
ကဲဒီဘက်ကအယုတ်ကလေးတွေဆက်ပြီးကြည့်ရအောင်ဘာယုတ်ကလေးတွေတွေ့ရလဲဖိုးဝါယုတ်ပြီးတော့ပြတိုင်းထောင်ပြီးတော့ဒီဘက်မှာဇီးကွက်နှစ်ကောင်เนาะဇီးကွက်ကဒီကျဲတို့ကဇီးကွက်အထီးနဲ့ဇီးကွက်အမဆိုပြီးတော့ခွဲထားတာเนาะကဲအဲ့ဒါကဒီကျဲတို့စာလေးကိုဖတ်ပြီးတော့လေ့လာကြည့်ရအောင်စက္ကူဖြစ်ပြုလုပ်တော့ဇီးကွက်ယုတ်ဖိုးဝါယုတ်နှင့်ပြတိုင်းထောင်ယုတ်တို့ကိုလည်းပွဲစည်းတွင်တွေ့ရပါသည်ရွှေရောင်ဝင်းနေသောဇီးကွက်ယုတ်ကြီးများမှာနှစ်သက်စရာကောင်းလှပါသည်မျက်နှာဝိုင်းဝိုင်းနှင့်ပြတိုင်းတောင်ယုတ်ကိုကျွန်တော်တို့အလွန်သဘောကျပါသည်ကဲအဲ့တော့အခုဒီချဲတို့တွေ့ရတဲ့အယုတ်ကလေးတွေကဘာနဲ့လုပ်တာလဲဆိုတော့စက္ကူဖြင့်လုပ်ထားတာတဲ့ပြီးတော့ဒီမှာရွှေရောင်ချဲတို့ဇီးကွက်ယုတ်ကလေးအရင်ကကျတော့ရွှေရောင်နေနဲ့လုပ်ထားတယ်နော်ရွှေရောင်ဝင်းနေတဲ့ယုတ်ကလေးကကြီးလိုက်တာနဲ့တဲ့နှစ်သက်စရာကောင်းပြီးတော့တဲ့မျက်နှာဝိုင်းဝိုင်းနဲ့ပြတိုင်းတောင်ယုတ်ကလေးကိုလည်းတွေ့တယ်နော်ပြတိုင်းတောင်ယုတ်လေးမျက်နှာလေးဝိုင်းဝိုင်းလေးနဲ့အရန်ကိုချစ်ဖို့ကောင်းပါတယ်အဲ့အတွက်ကျွန်တော်ကအလွန်သဘောကျပါတယ်တဲ့ပြတိုင်းတောင်ယုတ်ကလေးကကျတော့ဒီချဲတို့ကဘာလို့သူ့ကိုပြတိုင်းထောင်လို့ခေါ်လဲဆိုရင်သူ့ကိုဒီချဲတို့ကစော့မယ်ဆိုရင်ဘယ်နေရောင်ကိုပဲကြိုက်တယ်လို့ပြစ်လိုက်သူ့ရဲ့အယုတ်ကလေးကဘယ်တော့မှလဲနေရမှာမရှိအမြဲတမ်းအိုက်တိုင်းလေးပဲထောင်နေတဲ့ပုံစံတိုင်းပဲနော်အဲ့လိုအဲ့ဒါကြောင့်သူ့ကိုဒီချဲတို့ကပြစ်လိုက်တိုင်းမှာအမြဲတမ်းထောင်နေရမို့လို့ပြတိုင်းထောင်ဆိုပြီးတော့နာမည်လေးပေးထားတာနော်ကဲဒီဘက်ကအယုတ်ကလေးတွေဆက်ပြီးကြည့်ပါဦးဒီမှာပထမဆုံးကအနီရောင်လေးကဇော်ကြီးယုတ်ဒီမှာမင်းသားမင်းသမီးယုတ်လေးတွေနော်အဲ့ဒါကဲနောက်မှာကျိုးလေးတွေတွေ့လားဟုတ်တယ်အဲ့ဒါတချို့ကယုတ်သေးယုတ်လို့ခေါ်တယ်နော်ယုတ်သေးယုတ်ကလေးကျိုးလေးတွေနဲ့ဆွဲပြီးကရတာဒီဘက်မှာတချို့တနက်လေးပုံစံလေးကိုတွေ့ရလားဟုတ်တယ်အဲ့ဒါကတချို့ကဝါတနက်လို့ခေါ်ပါတယ်ဒီမှာကြားယုတ်ကလေးတွေတွေ့တယ်ကဲဒီဘက်ကဒီမှာယုတ်ကလေးတွေနော်အောက်မှာရှိသေးတယ်ဓာလေးတွေ့တယ်เนาะဓာလေးတွေပြီးတော့ဘုံလေးတွေတွေ့တယ်မြင်းယုတ်တွေတွေ့တယ်မြင်းယုတ်ကလေးတွေတွေ့တယ်เนาะအဲ့ဒီအယုတ်ကလေးတွေကိုဒီချဲရူမ်အောက်မှာစာလေးတွေဖတ်ကြည့်ရအောင်တက်သားဖြစ်ပြုလုပ်ထားသော OC ကြားယုတ်နှင့်မြင်းယုတ်တို့ကိုလည်းတွေ့ရသည်အဝိစဖြစ်ပြုလုပ်ထားသောမင်းသားယုတ်မင်းသမီးယုတ်ဇော်ကြီးယုတ်ကလေးများကိုဆိုင်ကန်းထဲတွင်ချိတ်ဆွဲထားပါသည်ဝါဖြစ်ပြုလုပ်ထားသောပလူဤဒါတနတ်တို့ခင်းချင်းပြတာထားသည်ကိုလည်းတွေ့ရပါသည်ကျွန်တော်တို့သည်ထိုအယုတ်များကိုအလွန်နှစ်သက်ပါသည်ထို့ကြောင့်အယုတ်ဆိုင်မှာမခွာနိုင်အောင်ဖြစ်နေကြပါသည်ဖေဖေနှင့်မေမေတို့ကကျွန်တော်တို့အတွက်ကစားစရာအယုတ်မျိုးစုံကိုဝယ်ပေးပါသည်ကဲအဲ့တော့ခဏရောင်းတစ်ချေတို့ကြည့်လိုက်တဲ့အယုတ်ကလေးတွေမှာတစ်သားနဲ့လှုပ်ထားတဲ့အယုတ်ကလေးတွေရှိတယ်အဲ့ဒါကဘာတွေလဲဆိုတော့အိုးစီရဲ့ကြားယုတ်ရဲ့မြင်းယုတ်ရဲ့เนาะအဲ့ဒီအယုတ်ကလေးတွေကိုဒီချဲတို့ကတစ်သားတွေနဲ့လှုပ်ထားတာပါပြီးတော့အဝိစားနဲ့လှုပ်တဲ့အယုတ်ကလေးတွေလည်းရှိပါတယ်အဲ့ဒါကမင်းသားယုတ်မင်းသမီးယုတ်ဇော်ကြီးယုတ်လို့ခေါ်တဲ့ယုတ်သေးလေးတွေကိုဒီချဲတို့ကအဝိစားနဲ့ပြုလုပ်တဲ့သူ့ကိုကြတော့တဲ့ဆိုင်ကန်းထဲမှာချိတ်ဆွဲထားကြပါတယ်တချို့အိမ်တွေမှာဆိုတော့အလှအဲ့လိုယုတ်သေးယုတ်လေးတွေကိုအလှဆင်လာတာလေးတွေ့ရတယ်เนาะပြီးတော့ဝါဖြစ်ပြုလုပ်ထားတဲ့အယုတ်တွေလည်းရှိပါတယ်အဲ့ဒါကဘာတွေလဲဆိုတော့ပလွေတွေ့လားပလွေလေးကိုတွေ့တယ်เนาะဓာပြီးတော့တနတ်တွေကတော့ဝါဖြစ်ပြုလုပ်ထားပါတယ်တဲ့ကျွန်တော်တို့ဒီထိုယုတ်တွေကိုအလွန်နှစ်သက်ပါသည်တဲ့ဒါကြောင့်ねအယုတ်ဆိုင်ရနေမခွာနိုင်အောင်ဖြစ်နေရပါတယ်တဲ့အရန်နေကိုเนาะအယုတ်လေးတွေကိုကြည့်ရင်အရန်သဘောကျတာကြောင့်သူကအယုတ်ဆိုင်ရနေအောင်ねသူမခွာနိုင်အောင်ဖြစ်နေတယ်တဲ့ပြပြနဲ့မမေတို့ကတဲ့ကျွန်တော်တို့အတွက်ကစားစရာအယုတ်မျိုးစုံကိုဝယ်ပေးပါသည်တဲ့ကလေးတွေကအရန်ကိုအယုတ်ကိုလိုချင်နေတော့ပြပြနဲ့မမေကကစားစရာအယုတ်ကလေးတွေကိုကလေးတွေအတွက်ဝယ်ပေးထားတာနော်ကဲအဲ့တော့ဒီချေတို့ကဒီမှာမြမရိုးရကစားစရာအယုတ်ကလေးတွေကိုအယုတ်ကလေးတွေကြည့်ပြီးသွားပြီးဘာတွေနဲ့လှုပ်ထားတာလဲဆိုတော့ကိုလည်းစာထဲမှာဒီချေတို့ဖတ်ပြီးလေ့လာပြီးပြီးလေ့ကျင့်ခန်းလေးကိုအတူတူဆက်ပြီးတော့လုပ်ကြည့်ရအောင်လေ့ကျင့်ခန်းလေ့ကျင့်ခန်းတစ်ကိုအရင်ဆုံးဒီချေဖတ်ပြပေးမယ်ခဲတံလေးနဲ့ရေးထားတဲ့ဟာလေးနော်ဩပါစကလုံးများဤစလုံးပေါင်းတပ်ပုံကိုလေ့ကျင့်မှာကဲစလုံးပေါင်းတပ်ပုံဆိုတော့ဒီချေတို့ကမြမစာမအရေးကြီးဆုံးကဒီချေတို့ကတပ်ပုံလေးတွေကလည်းအရင်အရေးကြီးပါတယ်စလုံးပေါင်းမှာဒီချေတို့ကတပ်ပုံမှားသွားရင်စာကြောင်းရဲ့အဓိပ္ပာယ်ကလည်းလုံးဝကိုမှားသွားတတ်လို့တပ်ပုံကလည်းအရင်ကိုအရေးကြီးပါတယ်เนาะအဲ့တော့ဒီချေတို့စလုံးပေါင်းတပ်ပုံလေးကိုလေ့ကျင့်ရအောင်ပထမဆုံးကအိုးပုတ်အိုးပုတ်ကိုဒီချေတို့စလုံးလေးပေါင်းကြည့်ရအောင်အာလုံးညစ်တင်တစ်ချောင်းငင်အိုးဝေစာနှလုံးပေါက်အိုးပါစောက်တစ်ချောင်းငင်တတပုတ်အိုးပုတ်ကဲဒုတိယကဂျိုးယုတ်ကဲဂျိုးယုတ်ကိုလည်းစလုံးလေးပေါင်းကြည့်မယ်ခါခွေရပင်းလုံးညစ်တင်တစ်ချောင်းငင်ဂျိုးဝေစာနှလုံးပေါင်းဂျိုးရာကောင်းတစ်ချောင်းငင်ပတ်တာယုတ်ဂျိုးယုတ်
သူ့ကိုချိုးယုတ်လို့တော့ရေးပြီးမယ်အတန်းထွန်းရိုးယုတ်လို့ထွက်တယ်နော်ကဲပြစ်တိုင်းထောင်းကဲစလုံးလေးပေါင်းကြည့်ရအောင်ပါဆောင်ရေးစတာပြစ်တောင်ဘူးလုံးကျင်းတချောင်းငင်းငတ်တာတိုင်းဝေစာနှလုံးမောင်းတိုင်းပြစ်တိုင်းသွေးတို့ထာစနူရေးချငတ်တာထောင်းပြစ်တိုင်းထောင်းကဲဒီဘက်မှာတနတ်သွေးတို့တာရေးတေနာငယ်တတာနတ်အဲ့တော့ရေးလိုက်တော့တေနတ်လို့ရေးတယ်เนาะဖတ်ရင်တော့ဒီချေတို့ကတနတ်လို့ပဲဖတ်တယ်เนาะတနတ်ကဲနောက်ဆုံးကဇီးကွက်ရုပ်ကဲဇီးကွက်ရုပ်ကလေးကိုလည်းစလုံးပေါင်းလေးကျင်းအောင်ဇာကွယ်လုံးကြီးတင်းစံခဇီးဝေစာနှလုံးပေါင်းဇီးကာချီဝဆွဲကတကွက်ဇီးကွက်ဇာကောက်တစ်ချောင်းငင်ပတာရုပ်ဇီးကွက်ရုပ်ဟုတ်ပြီအဲ့ဒါလေးကိုလည်းတတမမီတို့ကိုယ်တိုင်းဒီချက်ကိုရေးစာအုပ်ထဲမှာရေးပြီးတော့စလုံးလေးပေါင်းပြီးတော့ရေးပေးပါဦးနော်ကဲအဲ့တော့စလုံးပေါင်းတပ်ပုံလေးချင်းပြီးရင်ဒုတိယအားဗာလေးချင်းရမလဲဆိုတော့အောက်ပါစကလုံးများဖြင့်ဝတ်ကြဖွဲ့ပြပါဝတ်ကြဟုတ်ပြီကဲဒီချေတော့ဝါကြလို့မဖတ်ဘူးเนาะဝတ်ကြလို့ဖတ်ရပါတယ်ဝတ်ကြဆိုတာကတော့ဒီချေတို့ရဲ့စာကြောင်းတစ်ကြောင်းမှာအဓိပ္ပာယ်ပြည့်စုံတဲ့စာကြောင်းကိုဝတ်ကြလို့ခေါ်တယ်เนาะအဲ့တော့ဒီမှာတာရကလေးပြထားပါတယ်တာရကကသူကနှစ်သက်ဆိုတဲ့စကလုံးလေးကိုဝတ်ကြဖွဲ့ပြထားတယ်เนาะနှစ်သက်ကိုသူဖွဲ့ပြထားတာကကျွန်တော်ဒီဖိုးဝါရုပ်ကလေးကိုအလွန်နှစ်သက်ပါသည်အဲ့တော့သူကနှစ်သက်ကိုဝကြဖွဲ့ထားတာမို့လို့ဒီဘက်မှာလည်းနှစ်သက်ကိုမြင်းချောင်းလေးတားပေးရပါတယ်နှစ်သက်ကဲအဲ့နေရာမှာတချို့တို့ကိုတသားမမီတို့ကနှစ်သက်ကိုကိုကြိုက်နှစ်သက်တဲ့စကလုံးလေးရင်းနဲ့ဝကြဖွဲ့ပေးပါအတိတ်ပဲပြီးသွားတဲ့စာကြောင်းလေးတစ်ခုဖြစ်ရပြီနော်ကစားစရာကဲကစားစရာကိုလည်းဒီချက်ကိုတသားမမီတို့ကိုယ်တိုင်ဝတ်ကြလေးဖွဲ့ပြီးစဉ်းစားပြပါဦးအပြင်ကစကလုံးတွေကိုဖွဲ့လဲရအောင်နော်အပြင်ကဒီချက်တို့အစားကြောင်းနေနဲ့ယူပြီးဖွဲ့လဲရပါတယ်ဥပမာကျွန်တော်ဒီကစားစရာအယုံများကိုကြိုက်နှစ်သက်ပါသည်အလားလဲရတယ်တသားမမီတို့စိတ်ကြိုက်ဝတ်ကြဖွဲ့ပြီးပါချစ်စရာကဲချစ်စရာကိုဒီချက်ကဥပမာလေးတစ်ခုဝတ်ကြဖွဲ့ပြမယ်နော်ကျွန်တော်ဤညီမလေးသည်ချစ်စရာကောင်းသည်ကဲဒီတဲကသင်ငန်းစာတဲကဝတ်ကြဖွဲ့မယ်ဆိုရင်ဝဲစီမအယုံများသည်ချစ်စရာကောင်းသည်အဲ့လိုဖွဲ့လဲရပါတယ်အဲ့တော့မျက်နာရဲ့ချိတ်ဆွဲရဲ့ကိုတသားမမီတို့ကိုယ်တိုင်းတစ်ချက်ကိုကိုစိတ်ကြိုက်စကလုံးလေးတွေနဲ့ဝတ်ကြဖွဲ့ပြပါကဲအဲ့တော့တစ်ချက်တို့ဒီမှာလေးချင်ငန်းလေးကြံပါသေးတယ်ဒီလေးချင်ငန်းလေးကဘာလဲဆိုတော့အောက်ပါမိကုံများကိုဖြေဆိုပါကဲမေးခွန်းလေးတွေကိုဖြေရတော့မယ်မေးခွန်းလေးတွေပေးထားတယ်အဲ့ဒါကိုဒီကျေတို့ကဖြေပေးရမယ်နော်နံပါတ်1တစ်သားဖြည့်ပြုတ်လုထားသောအယုံများကိုဖော်ပြပါကဲအဲ့ဒါကဒီကျေတို့ရှေ့မှာဖတ်ခဲ့တဲ့စာပိုက်ထဲမှာသွားရှာပေးပါတစ်သားဖြည့်ပြုတ်လုထားသောအယုံများမှားဆိုပြီးတော့ဒီကျေတို့ခဏလောက်စာပိုက်ထဲမှာရှိတဲ့အယုတ်ကလေးတွေကိုဒီကျေကိုလာရေးပေးပါနော်ကဲနံပါတ်2စကူဖြစ်ပြုလုပ်ထားသောအယုံများကိုဖော်ပြပါကဲစာပိုက်ထဲမှာပဲဒီချက်ကိုသွားရှာပေးပါဦးဒီချက်တို့ဖတ်လိုက်တဲ့ထဲမှာပါပါတယ်စကူဖြစ်ပြုလုပ်ထားတဲ့အယုတ်တွေဘာအယုတ်တွေလဲတော်တော်များများကိုယ်တိုင်းဒီချက်ကိုရေးပေးရမယ်နော်နံပါတ်3ဝါဖြစ်ပြုလုပ်ထားသောအယုံများကိုဖော်ပြပါကဲရှာပေးပါဦးအဲ့တော့မိကွန်းလေးပြန်ကောက်မယ်ဝါဖြစ်ပြုလုပ်ထားသောအယုံများမှားဆိုပြီးတော့ဒီချက်ကိုခဏတော့စာပိုက်ထဲကအယုတ်ကလေးတွေကိုလာရေးပေးပါကဲနံပါတ်4ရှင်ဖြစ်ပြုလုပ်ထားသောအယုံများကိုဖော်ပြပါအဲ့တော့မိကွန်းကိုပြန်ကောက်မယ်ရှင်ဖြစ်ပြုလုပ်ထားသောအယုံများမှားရှေ့ဆုံးမှာဒီချက်ကိုလေ့လာခဲ့တယ်နော်နွားရုပ်တို့ဂျိုးရုပ်တို့အိုးဘုတ်ရုပ်တို့အဲ့ဒါလေးတွေကိုလာရေးပေးပါစလုံးပေါင်းတပ်ပုံလေးတွေကိုတရားကြည့်ဆိုင်မယ်เนาะကဲဟုတ်ပြီနံပါတ်5မိကွန်းလေးတစ်ချက်ဖတ်ပြပေးမယ်အယုတ်ဆိုင်မှာမခွာနိုင်အောင်အဘဲကြောင့်ဖြစ်နေရပါသနည်းတဲ့ကဲအဲ့ဒါလေးကိုတသားမမီတို့တစ်ချက်ကိုကိုယ့်ရဲ့စိတ်ကူးထဲမှာရှိတဲ့အတိုင်းအဲ့ဒီစာပိုက်ထဲမှာတသားမမီတို့မှတ်မိတဲ့လောက်ကိုတစ်ချက်ကိုဖြေပေးရမယ်เนาะအယုတ်ဆိုင်ကနေသူဘာလို့မခွာနိုင်တာလဲတဲ့အဲ့ဒါဘာကြောင့်လို့ထင်လဲရတဲ့စာပိုက်ကိုတစ်ခါလောက်သွားဖတ်လို့လဲရတယ်เนาะအဲ့ထဲမှာရှိပါတယ်အဖြေကကဲနံပါတ်6
မြမယိုးရာကလေးကစားစရာများထဲတွင်မြည်သည့်အယုံများနှင့်ကစားဘူးပါသည်နီး9နဲ့6နဲ့ကတစ်ချက်ကိုစာရေးပေးစရာမလိုဘူးเนาะပါဇက်ကနေမဲ့ဖြည့်ပေးရပါမယ်ကဲတတော်မမီတို့ရဲ့မြမယိုးရာကလေးကစားစရာအယုတ်တွေထဲမှာဘယ်အယုတ်တွေနဲ့တစ်ကစားဘူးလဲဆိုတာကိုပြောပြပေးပါဟုတ်ပြီနံပါတ်9ကဲနံပါတ်9ကလည်းဒီချက်ကိုနှုတ်မေးနှုတ်ဖြည့်ပဲဖြည့်ရမယ်เนาะမြမယိုးရာကလေးကစားကြများထဲတွင်မြည်သည့်အယုတ်ကိုအနှစ်သက်ဆုံးဖြစ်သည်။အဘဲကြောင့်နီးခဏတော့တချဲတို့မြမယိုးရာကစားကြလေးတွေအများကြီးတွေ့ခဲ့တယ်နော်အဲ့ထဲမှာမှအကြိုက်ဆုံးအယုတ်ကလေးကဘာအယုတ်လဲတဲ့ပြီးတော့အဲ့အယုတ်ကလေးကိုဘာလို့ကြိုက်တာလဲလဲတချဲကိုစဉ်းစားပြီးတော့ဖြေပေးပါအောင်ကဲနံပါတ်၈မြမယိုးရာကလေးကစားကြများကိုမြည်သည့်အရာများဖြင့်ပြုလုပ်ထားပါသည်။ကဲခဏတော့ဒီချေတို့အယုတ်တွေကိုဘာနဲ့လုပ်ထားတယ်လို့ဆိုပြီးဒီချေတို့လေ့လာခဲ့လေ။ဝါတို့စက္ကူတို့ပြီးတော့ရှင်တို့နဲ့ပြုလုပ်ထားတော့တစ်သားတို့နဲ့ပြုလုပ်ထားတာပါ။အဲ့ဒါကိုလည်းဒီချေကိုနှုတ်မေးနှုတ်ဖြေပဲဖြေလို့ရပါတယ်။စလာရေးစရာမလိုပါဘူး။ကဲနံပါတ်9နံပါတ်9ကလည်းဒီချေတို့နှုတ်မေးနှုတ်ဖြေပဲဒီချေကိုစဉ်းစားပြီးဖြေပေးရမယ်။မိကုန်းလေးတစ်ချက်ဖတ်ပြပေးမယ်။အယုတ်မပါတော့ကစားနည်းများကိုသိပါသလား။မြည်သည့်ကစားနည်းဖြင့်ကစားဘူးသည်။အယုတ်မပါတော့ကစားနည်းများကိုသိပါသလား။မြည်သည့်ကစားနည်းဖြင့်ကစားဘူးသည်။ကဲအဲ့ဒါကတော့ဒီချေတို့ကဒီခါကျရင်အယုတ်တွေမပါတော့အယုတ်မပါဘဲနဲ့ဒီချေတို့ဘာကစားနည်းတွေကစားဘူးလဲ။ကစားဘူးတဲ့ကစားနည်းတွေကိုသိတဲ့လောက်ကိုဒီချေကိုဖြေပေးပါကဲအဲ့တော့ဒီချေတို့ဒီနေ့အတွက်ကတော့သင်ခန်းစာလေးကဒီလောက်ပါပဲရှင် See you next time ကျေးဇူးအများကြီးတင်ပါတယ်ရှင်